လေးသောပါဒီကနေ့အော်တိုဘာလာ30ရက်နေ့နရီဇီယာပြတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအင်မြတ်ခိုင်ကတင်ဆက်ပေးတော့မှာဖြစ်ပါရိတ်ဒီကနေ့တင်ဆက်ပေးတော့မယ့်သတင်းတွေကတော့ရှမ်းမြောက်ပိုင်းတပ်ပွဲအချိန်ကြောင့်ရခိုင်မားလေတပ်ပွဲတွေအချိန်မရွေးပြန်ချလာနိုင်လို့ဆိုတဲ့သတင်းစစ်ကောင်စီကရုံုံဝင်ရောက်စီးနှင်းပြီးတော့ဝန်ထမ်းတွေရောက်ကိုဖမ်းဆီးသွားတဲ့အပေါ် DMG ကရှုပ်ရှားတဲ့သတင်းရတိတော်ကဆီယာမဒေါနှင်းယူတွေကိုတက်ပြတ်တဲ့အမှုအကြောင်းအရင်အမှန်ကို ULAA ကထုတ်ပြန်ပေးဖို့မိသားစုတွေကတောင်းဆိုလိုက်တဲ့တည်င်းနဲ့တရားဆိုင်ဝင်စားစရာကောင်းတဲ့တည်င်းတွေကိုတင်ဆက်ပြသမှာဖြစ်ပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းအပါအဝင်တရနိုင်ငံလုံးမှာဖြစ်ပွားလာနေတဲ့တိုက်ပွဲအချိန်တွေကြောင့်ရခိုင်မာလဲရခိုင်တပ်တော် ULAA နဲ့စစ်ကောင်စီတပ်တို့အကြားအချိန်မီွေးတိုက်ပွဲတွေဆက်မှဖြစ်ပွားလာနိုင်တယ်လို့ရခိုင်နိုင်ငံရေးသမားတအူဖြစ်တဲ့ဥပဒေသားကတုံ့ပြန်ထားပါတယ်။ JULA EA ရဲ့ရီမဲချန်တဲ့စစ်ကောင်စီရဲ့သဘောထားဟာမတူညီတာကြောင့်ရခိုင်မားလဲတက်ကြွေးတွေအချင်းမရွေးဖြစ်ပွားလာနေတယ်လို့သူကပြောပါရယ်။စံပြနေမြောက်ပိုင်းမှာ Rakhite.aa ဟာမြောက်ပိုင်းမဟာမိတ်တက်တွေနဲ့ပူးပေါင်းပြီးတော့စစ်ကောင်စီတက်ကိုတိုက်ခိုက်နေတာကြောင့်လဲစစ်ပွဲဟာရခိုင်အထိကျယ်ပြန့်လာနိုင်တယ်လို့စစ်ရေးအကြေခတ်သူတွေကသုံးသပ်ထားကြတာပေါ့။ရခိုင်မားဒုတိယအကြိမ်အပြေခတ်ရက်စဲပြီးတာကြောင့်နောက်ဆုံးတစ်ကြိမ်အပြေခတ်ရက်စဲမှုဆိုတာမရှိတော့ပဲ အပိတတ်တိုက်ပွဲပဲရှိတော့မယ်လို့ဥပ္ဖေတကသုံးသက်ပြောဆိုထားပါရယ်။အဲဒီတော့တိုက်ပွဲတွေဆိုရတော့ဒီနေ့နှစ်ဖြစ်လာမှာပဲဒုတိယအကြိမ်အပြစ်ခါရရှိပြီးနောက်တစ်ကြိမ်ကအပိတတ်ပဲနောက်ဆုံးအကြိမ်အပြစ်ခါရရရှိမှုလို့ဆိုတော့မရှိတော့ဘူး။အပိတတ်တိုက်ပွဲတစ်ခုပဲရှိတော့မယ်လို့ထင်တယ်။ဒါကြောင့်ပြည်သူတွေနဲ့မရှိတဲ့အခါမှာပေါ့နော်။အေခါရင်းရှိကြလို့ကိုယ်မှာ လို့လိုအပ်တဲ့လုံခြုံရေးအစားဘုံစုကြမှုစောင်းလာလို့အဲ့အရာမျိုးလုပ်တဲ့နေစီလာမရှိမကန်ပြီးမကန်ပြီးအဲအဲ့လိုရှိနေမျိုးဆိုရင်ကျွန်တော်တို့အချိန်နိုင်နိုင်တာပေါ့နော်ပြည်သူတွေတက်အချိန်နိုင်နိုင်အဲဒါရောက်စီရီတီးဝင်န်းရှိကြပါဆက်ကောင်စီကရခိုင်မှာလက်နက်အင်အားဖြစ်တဲ့နိုင်နဲ့လက်နက်ကြီးပစ်ခတ်ဆန်သက်တာတွေကိုဆက်တိုက်လုံးဆောက်လာနေတဲ့အတွက်ကြောင့်ပြည်သူတွေအနေနဲ့စီရီတီးအမြင့်ရှိဖို့လိုအပ်တယ်လို့ကြိုတင်ပြသထားဖို့ကိုလည်းဥပဒေကတိုက်တွန်းထားပါရရှင် ရခိုင hm ်ပ <anh> ြည်နယ်စစ်တွေမြို့အခြေစိုက် Development Media Group DMG တည်ထောင်တာရုံချုပ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဝေးရောက်စီးနင်းခဲ့ပြီးတော့တည်င်းထောက်တရောင်းနဲ့ရုံဆောင်တရောက်တို့ကိုဖန်ဆီးခေါ်ဆောင်သွားခဲ့တဲ့အပေါ်မှာရှုတ်ချတယ်လို့ DMG ကတင်ထုတ်ပြန်ပါတယ်။အော်တိုဝါလာ29ရဲ့နေ့နေလစ်8ရက်နေ့ကြောလောက်ကစစ်ကောင်စီတပ်လက်အောက်ခံတွေဖြစ်ကြတဲ့စာတုံးလုံးအပဝဲ SP တပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတပ်သား20ဝန်းကျင်လောက်ဟာကောက်တုံးစီနဲ့ရုံကိုလာရောက်ပြီးစီးနင်းခဲ့တာဖြစ်တယ်လို့ကြေညာပါတယ်။ ရုံတော့ပစ္စည်းတွေဖြစ်တဲ့ကင်မရာနဲ့ကွန်ပျူတာတွေကိုစက်ကောက်စီတက်ကတင်စီသွားခဲ့ပြီတော့ရုံကိုလဲရှိတ်ပိတ်သွားတယ်လို့သိရပါတယ်။ဖန်စီသွားတဲ့တရင်ထောင်းနဲ့ညာဆောင်တို့ကိုတော့သစ်တွေမြို့အမှတ်၈ရေစခန်းမှာဖန်စီထိမ့်သိမ်းထားပြီး바ကြောက်ဖန်စီထားတယ်ဆိုတာကိုမသိရသေးဘူးလို့လေထုတ်ပြန်ကြမှာဖော်ပြထားပါရှင်။တော့ခိုင်းပြင်းနေရသေးတော်မြို့နေကျွတ်မောပေါတော့ကြီးရွာကအလေးတန်းပြဆေးရမတော်နှင်းယူနေကိုတက်ဖြတ်ခဲ့တဲ့အမုံအကြောက်ရင်းမှန်ကို ရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAAA ကထုတ်ပြန်ပေးဖို့ကိုမိသားစုဝင်တွေကတောင်းဆိုလိုက်ကြပါသေး යි ။အလီဒန်ပြဆရာမဒေါ်နေယူွင့်အသက်ခံရမှုနဲ့ပတ်သက်ပြီးတော့ပြည်မှုဂျူလွန်တူဥမ္မမောင်အေးကိုတရားစီရင်တဲ့အနေအထားကို ULAAA ဥဆောင်တဲ့ရခိုင်ပြည်သူအစိုးရတရားဥပဒေရေးရာဌာနရဲ့တရားဝင်လူမှုကွန်ရက်စာမျက်နှာ Justice for Arakan ကအော်တဝါလာ25ရက်နေ့မှာအတိအသေးထုတ်ပြန်ခဲ့ပါသေးတယ်။အဲ့ဒီထုတ်ပြန်ချက်မှာဗာကျောင်းဆရာမကိုတက်ဖြတ်ခဲ့တယ်ဆိုတာမှာပါတာကြောင့် တပ်ဖြတ်ခဲ့ရတဲ့အကြောင်းရင်းအမှန်ကိုထုတ်ပြစေခြင်းလေလိုဆေယမားရဲ့ဝင်ခွေအကူကနရေဇီယာတင်ထာနာကိုပြောပါရယ်။ဒါအပြင်ဥမ္မမောင်အေးထွက်ပြေးပြီးပုန်းရှောင်နေခဲ့စဉ်ကမဖံမိစေဖို့အတွက်ွက်ထားပေးတဲ့မိသားစုဝင်တွေကိုလည်းအပြစ်ပေးစေလိုတယ်လို့သူကဆက်ပြောပါရယ်။ဆေယမားဒေါ်နေယူဝင်တွေကိုတပ်ဖြတ်ခဲ့တဲ့အချိန်မှာအသုံးပြုခဲ့တဲ့ဓာတ်ကိုလည်းအရခပြိသူအစိုးရရဲ့ရေးတပ်ဖွဲ့ဝင်တွေကရှာဖွေဖော်ထုတ်ထားပြီးတော့အမှု့ကိုဥပဒေနဲ့အညီစစ်ဆေးစီရင်ရေးကိုစနစ်တကျဆောင်ရွက်နေတယ်လို့ justice for arakan ကထုတ်ပြန်ထားပါရယ်ဒီကနေ့ရရှိထားတဲ့ရခိုင်တရင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာတရင်းတွေကိုတင်ဆက်ပြသမှာဖြစ်ပါရှင်နီနာမဟာမိတ်တော်ပွဲကအောက်တိုဘာလ28ရက်နေ့က2020ခုပူပေါင်းဆစ်စီရေးဂျင်ညာချက်ထုတ်ပြန်အပြီးမှဒုတိယမြောက်နေ့မှာပဲမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော်ခိုခက် MND AA ဟာ CA ဘွေရဲအကြ oh, ီ yeah. းအကျယ်ရှေ့ထွက်နိုင်ခဲ့ပြီးတရက်သေးမှပဲစစ်ကောင်စီတက်သက်ခမ်း15ခုကိုထပ်မံတက်ခိုက်တင်ပိုင်နိုင်ခဲ့တယ်လို့အော်တိုဘလာ29ရက်နေ့နေဆွေနဲ့ကုက္ကန့်သတင်းမီဒီယာကဖော်ပြထားပါဗျာ။ CA အယအလုံအေးပါတဲ့မာဂျာတပေါပေါတောင်ကောင်ကစစ်ကောင်စီတက်သက်ခမ်းကိုတက်ခိုက်သိယူနိုင်ခဲ့တာဟာ CA အယအလုံအေးကြီးရဲ့လို့ဆိုပါတယ်။ MMDA ဟာအော်တိုဘလာ29ရက်နေ့မှာ စစ်ကောက်စီတပ်ဖွဲ့ရဲ့မယံနေရခေရန်တူလောက်ခန့်ကိုတော့ဖျက်စီးခဲ့တဲ့အပြင်ရောက်ခုတ်ကန်ရာအနောက်ဘက်တောင်ကုန်းကစစ်ကောက်စီတပ်ဖွဲ့တပ်စခန်းကိုလည်းတိုက်ခိုက်သိယူနိုင်ခဲ့တယ်လို့ထုတ်ပြန်ထားပါရယ်။အော်တိုဘလာ25ရရဲ့နယ်ပိုင်းကစစ်ကောက်စီတပ်ဖွဲ့ရဲ့တာအက်ထိုက်တပ်စခန်းကိုပထမဆုံးအကြိမ်ထိုးစစ်ဆင်တိုက်ခိုက်ခဲ့တယ်လို့မနက်9:00လောက်မှာလည်းရှင်းရွှေဟောဒေတာကစစ်ကောက်စီတပ်ဖွဲ့ရဲ့အခိုင်မာဆုံးတပ်စခန်း မကြာတဲ့နောက်ပောက်တောင်ကုန်းကိုနေ့လည်၂နာရီ၃၀မိနစ်လောက်မှာတိုက်ခိုက်သိမ်းယူနိုင်ခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။တိုက်ပွဲမှာ MNDAA ကလက်နက်ကြီးနဲ့အများအပြားသိရှိရမိခဲ့တယ်လို့တန့်ချက်ကစစ်ကား၂စီးကိုလည်းဖျက်ဆီးနိုင်ခဲ့တဲ့အပြင်စစ်ကောက်စီတပ်ဖွဲ့ဝင်အလောင်း၅၉လောင်းလောက်ကိုလည်းစခန်းထဲမှာတွေ့ရှိခဲ့ရတယ်လို့ဆိုပါတယ်။စစ်ကောက်စီတပ်ဖွဲ့တွေက၄ကြောင်းပို့ဆောင်ရေးရင်းနဲ့ရှင်းရွှေဟောဒေသကို စပစီအပါအဝင်လူအင်အား80ကျော်ဝေဟင်ကနေလေထီးနဲ့ပို့ချပေးခဲ့ပေမဲ့ MNDAA ကအယောက်80ကျော်ကိုရှေ့မုံနိုင်ခဲ့ပြီး၃ရောက်ကိုဖမ်းဆီးနိုင်ခဲ့တယ်လို့သိရပါသေးရှင်။တိုင်းငံတကာသတင်းဌာပုတ်အနေနဲ့ Israel တပ်တွေဟာဂါဇာမြောက်ပိုင်းမြေပြင်ထိုးစစ်ကိုအော်တဝါလာ29ရက်နေ့ကစတင်လိုက်ပြီးနောက်ဝင်ကြီးရှုပ်နေတန်ယာဟူကအဲ့ဒီထိုးစစ်ဟာဂါဇာစစ်ပွဲရဲ့ဒုတိယအဆင့်ဖြစ်တယ်လို့ပြောလိုက်ပါသေးတယ်။ အစ္စရေလ ীয় တွေကအဆက်မပြတ်ပုံကျင်းနေပြီးတော့ညီပြင်တပ်ဖွဲ့တွေကတန့်ဆက်ကရင်တွင်နေတဲ့အတူဂါဇာကမ်းမြောင်မြောက်ပိုင်းကိုထိုးစစ်ဆင်စတင်ဝင်ရောက်ခဲ့တာလည်းဖြစ်ပါတယ်။စစ်တပ်ဝင်းရဲ့ခံထားရတဲ့အဲ့ဒီဒေတာဟာအင်တာနက်ဆက်သွယ်မှုအပါအဝင်ဆက်သွယ်ရေးအလုံးပြတ်တောက်သွားပြီလို့ဆိုပါတယ်။စနေနေ့က Tel Abib မျိုးမှပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာတော့ဝင်ကြီးချုပ်နေတန်ယာဟုကအစ္စရေလပြည်သူတွေခက်ခဲရှည်ကြာမဲ့စစ်ပွဲကိုမျှော်လင့်ထားဖို့နဲ့ ဝေယမုံကိုကြူကြတိမ်ပိုင်မုံလိုမခေါ်ဆိုဘူးလို့တိုက်တွန်းထားပါရယ်အခုမြေပြင်ထိုးစစ်ဟာကန်သက်ချက်တချို့ရှိပေမဲ့လည်းဟာမက်တွေဖန်စီထားတဲ့ဒဇာကန်၂00ချောလွမြောက်ကြီးအတွတ်အစွန်းကုန်လုံဆောင်မယ်လို့နေတရဟူကဆိုပါရယ်လူဦးရေညတာသမ၃တန်းရှိတဲ့ဂါဇာကန်မြောင်ဒေသမှာအေဂျရီရဲ့ဟာမက်စစ်စီကြီးကြောင့်တည်ဆုံရတဲ့ပါလက်စတိုင်း1650ရှိပြီလို့ဂါဇာရဲ့ဂျမ်းမာရေးအာဏာပိုင်တွေကဆိုပါရရှင် နရီဇီယာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေတွေမှာလဲထူးခြားတဲ့သတင်းမျိုးကိုဆက်လက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်မတို့နရီဇီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းမျိုးကို www.nariziya.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလဲဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီဇီယာရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အားလုံးအချမ်းမွှေးလန်းကြပါစေရှင်။